Holy Messi. Oh, Cole, we're gonna make you love by getting it. Itchy. What a name. ဒီမှာပေါ်လေးမှာနောက်ပေးတာကဲဆိုလို့ဒီမှာထပ်ပြီးတော့နောက်တစ်လိုက်လာကြည့်တယ်မီရိုကန်နေလောကစာဂျုံဟန်တောမှာဖြောက်ချပေးတာကြည့်တယ်ပဲဒီမှာတော့ကျွန်တော်တို့ခုဆိုဒိုင်နိုစ်တွေအိမ်ထဲမှာရတာကြည့်တယ်ဆိုရင်ရတဲ့ပျော်စရာမကောင်းနေကြတော့ဗျာရောက်ခုရိုမီယိုပေါ်ပြန်ပြီးတော့ဒီနေရာလေးပဲပရိုမီယိုပဲတောက်ချတော့စမုတ်တွေကြားရအောင်နေလုံးတော့လမ်းမီပြစ်တင်ပေးနေကြတယ်မှာတောက်ချတော့ဖြည်း
ပြီးတော့ဘာလဲဆိုတော့ဒီကနေ့ကျွန်တော်တို့ရဲ့ဒီမှာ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 ဒီကနေ့ကျွန်တော်တို့ရဲ
ခဲ့ကြပြီစိုက်ကဲကြီးကတော်တော်လေးကိုဖူးတယ်ဒီဘက်ကနေစတ်တော့ဖာရဲမထေလို့တက်ရက်မလုံးနေတဲ့ဂျာရီကနေပါတစ်စင်းတယောက်ပြီးတော့လိုက်ပြီးတော့နော့ပေးရမှ line edge တွေနဲ့တောက်ချောက်တွေနော့ပေးနေခဲ့တဲ့စတ်တော့ကေအိုဖိုင်နေခဲ့တဲ့မှာတော့ driver's ဘက်ကပဲတောက်ချောက်တွေပြန်ပြီးတော့ spray ဘူးလုံးနေခဲ့သေးတယ်နောက်ကနေပြီးတော့ blow ပြီးတော့ fly နေတဲ့နေမှာတော့ smoke jar ရဲ့နဝါပတ်ပြီးတော့လိုက်ပြီးပြစ်နေရပါတော့လားတကယ်ကိုပြောရရင် Travis ရဲ့ဒီ smoke player တော်တော်ကြီးကောင်းမွန်နေကြအင်းနဲ့မှာတော့အခုဆိုရင် YG ဘက်ကနေတော့ကျွန်တော် loss တစ်ယောက်တစ်ထဲပဲကျန်တော့လို့ပြောရအောင်မယ်ဒီမှာတစ်ယောက်တစ်ထဲပဲကျန်နေခဲ့တဲ့နေရာမှာတော့ပြန်လည်ပြီးကယ်ဆယ်ဖို့တော့ကိုသူတို့လုံးနေကြအောင်မလားဒါမှမဟုတ်ကျွန်တော် Travis နေမျိုးသူ့လူတွေကိုပြေးကယ်ဖို့တော့လုံးမလားဒီနေရာမှာ Sandro ကိုပြန်ပြီးတော့ Romeo Boy ကိုစောင်းပြင်းလေးမှာပြန်ပြီးတော့ကပ်ပြီးတော့ခိုးကယ်ဖို့နေကြအင်းနဲ့ပဲအစင်းတော့ပြင်းနေသေးတယ်သူတို့ဘက်ကဘယ်သူမှ queue site မှုတွေမရှိနေကြတာတော့တကယ်ကို Sandro ရောကျွန်တော် Romeo တော့က AC လေးပဲဖြစ်သွားခဲ့တယ်လို့ပဲပြောရမယ်ဗျဒီဘက်ချမ်းပါပဲကိုယ်စမစ်ရီနေနေရော DRSP နေမှာဘက်တရီဖြစ်နေခဲ့တဲ့မှာအခုကြောင့်မာနက်တရားတော့ပါသွားခဲ့ပြီဒီပြောင်းမှာအခုထပ်ပြီးရောပဲကျွန်တော်တို့ flash ပေးထားခဲ့တယ်မဲ့ခု BG အခြေရောနေနေဆိုရင်လည်းသူဒီဘက် compound တွေကနေပဲပြန်ပြီးရောဆက်လက်ပြီးရောထိန်းနေခဲ့တယ်မှာ BG တွေကဒီ point မှာကျွန်တော် VRG အပေါ်မှာချမ်းမှာရှိနေခဲ့တဲ့ဘက်ချောင်းမှာလက်မီထောင်းနေခဲ့တယ်မှာဘေးနားတစ်ဝိုက်ကိုပဲတေချာပြန်ပြီးရောထိန်းနေခဲ့ကြပြီဗျာဆိုတော့ပါကျွန်တော်ထပ်ပြီးတော့ကြည့်မယ်ဆို Miracle တစ်ချက် VRG ဘက်ကတော့ချက်တွေပြန်ပြီးတော့ထောက်ပေးနေခဲ့ရင်လည်းမှာ KEC ဘက်ကနေဖူးရှင်တော့ဒီပြင်းနဲ့တော့ပြန်ပြီးတက်ဖို့လောက်လာခဲ့ပြီအရှိမရှိနေခဲ့တဲ့ Zig တယောက်ကတော့ခြေတန်းကြားပြီးနောက်ဘက်မှာဆိုလို့ရှိရင်တော့ Mushin တယောက် Granite လုံးနဲ့ No for ကြိုးစားနေခဲ့တဲ့နေရာတစ်ခုကနေပြီးတော့ Mar Zig ရဲ့ Granite ကစန်တော့ဘက်ကိုပတ်တီးပဲအလားလေးပဲတခါလည်းပဲ knock ချလိုက်ခဲ့ပြီးတော့စန်တော့ဘက်ကိုပါတီခေါ်ပွဲလုံးနေခဲ့တယ်ဒီဘက်ကျမှ Handler အနေနဲ့ဆိုလို့ရှိရင်တော့ Snap Esport ဘက်ကိုပါတက်ချက်ပြန်ပြီးထောက်ပေးနေခဲ့ရင်ဒီမှာတော့ဒီဘက်ကျမှကြည့်မယ်ဆို Mami နဲ့ Baby Trick တော့ဝင်ရောက်တိုင်းအကုန်လုံးခြေတွေပဲကူးပဲခေါင်းချင်းတွေရိုက်နေတဲ့နေရာတစ်ခုကနေပြီးတော့ Poli ကတော့ Samurai Shield ဘက်တက်ချက်ပြန်ပြီးတော့damage ပေးနေခဲ့တဲ့ Samurai တောင်တိုးရတော့နေနေခဲ့တဲ့ Tony Brady ရော Spray Bullet လုံးနေခဲ့တဲ့တခါနေပြီးတော့ Bowley ခါတော့ချက်တွေ Spray နဲ့မှာတော့ Tony Brady က knock out ဖြစ်သွားခဲ့ပြီးတော့ ICY နေနဲ့ Alpha Machine နေခဲ့တဲ့ Romeo Boy Set တို့တောက်ချက်တွေပြန်ပြီးတော့ကြည်ပေးနေခဲ့သေးတယ်ဆိုဒီဘက်တဓာကြီးကဖြစ်နေခဲ့တဲ့ delay ရောတော့ရိုးရိုးဆိုးတယ်ပေါ့နော်ဆိုတော့ Mami တို့ဘက်တောက်ချက်တွေ Spray Bullet လုံးနေခဲ့တဲ့ဒီဘက်မှာဆိုရင်ဒီမဲ့ဆိုရင်နေတာကတော့မှန်လာရက်ခတ်နေခဲ့တယ်ဗျဘယ်သိန်းကဘယ်လိုရှိခင်းတာရနိုင်မလဲပြောရင်းနဲ့မှာတော့ချက်တွေပြန်ပြီးတော့ဘိုလီကတော့ UAP နဲ့ပဲမီတာ၄ကတော့ကွာအကော်ဝဲတကူတော့ချက်တွေပြန်ပြီး spray နဲ့မှာတယောက်ပြီးတယောက် knock ချနေခဲ့တယ် IDO ဘက်ကတော့ချက်တွေပြန်ပြီးတော့နောက်တယောက်ထပ်ပြီးတော့ပါခေါ်ဦးမလားနေတော့ဒီတော့ဆိုက်ပြောရတော့ကန်ကောင်းတော့နေပဲဗောနော်ဟုတ်တယ်ဗျဒီတော့အခုဒီပါပဲပြောရမယ်ဆို VR ကြီးရရှိနေမှာပါဆင်းပြီးတော့ healing နဲ့မှာလုံးဒီ game နဲ့မှာတစ်ဖက်ကိုဖြတ်ပြီးတော့ cool down လုပ်နေခဲ့တဲ့ PD ဒါမျိုးပဲ damage ရှိပေးခဲ့တယ်ခဲ့ရတယ်ပဲကျွန်တော်တောက်ရှော့တော့ပြန်ပြီးတော့ဒီဘက်ကျွန်တော်ဒီဟိုဘောနော် Dinos Messi ဒါမျိုးထောက်ထားခဲ့တဲ့ကြားမှာကူဘိုတက်ကတော်တော်ရွက်ခက်ခဲနေခဲ့ပြီဗျာပြီးတော့ဒီဘက်တစ်ချက်ပါဆိုရင် Miracle အနေနဲ့မဒါရီမှာဖြတ်ကူဘိုအတွက်လုံနေခဲ့တယ်မှာတော့မောင်းပြီးတော့ပြန်ပြီးတော့တောက်ရှော့တော့ဆက်ပြီးတော့တိုးလာခဲ့ပြီဒီမှာ snap တွေနဲ့ထပ်ပြီးရှိနေခဲ့နေမယ်အသေးကိုကြီးကြီးတိုင်းစုံလေးကတဲသေးလေးပဲကျန်တယ်73သိန်းလောက်ကျန်သေးတယ်လောကပြုတ်တိုးနေခဲ့လို့ပြောရမယ်အသေးနဲ့ကလောကတကယ် save လေးတေချာ sort နေခဲ့တယ်မယ်လောကတယောက်ချက်တယောက်ချက်နဲ့ပါရိုက်ကောတေချာတော့ save ပြီး sort ကြလို့ထပ်ပြီးတော့ပြောလို့ရပါတယ်ဆိုတော့ manager HMP ဘက်ကနေပြီးတော့ PG EC ဘက်ကတော့ချက်တွေပြန်ပြီး pressure တွေပေးနေတယ်မှာတော့ PG EC တခါလည်းပဲ spray gun နေရာနေတာတခါကနေပြောမှာတော့သူတွေနဲ့ရေတွေကိုပေးစင်မှာလုံးနေခဲ့ပြီဆိုတော့ Messi ရှိနေတဲ့နေရာကြီးကတော့ကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ maybe ရဒီဘက် alpha chain မှာတယောက်ပြီးတယောက် live pressure တွေပေးပြီးလုံးနေခဲ့နေတာတခါကနေပြီးတော့တယောက်ပြီးတယောက်သင်းပြီးသင်းလိုက်ပြီးတော့ knock out လုံးနေခဲ့ပြီဗျဒီဟာကျောင်းပြောရတော့ဒီနားလေးတွိုင်းပါပဲအခုပြောတော့မှရှိပါသေးတယ်ကျောင်း73တင်းရနေမှာအခု5တင်းပဲကျန်ပါတော့ကျောင်းညနေပါတော့ပိုက်တွေးလေးမှာပြုံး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 ဆိုရတမ်းပြီးရောက်ပြီးလူရော့သွားတာပေါ့နော်ဒီတော့အခုပြောရတဲ့ချိန်တွေမှာပဲဒီပြပကျွန်တော်အပေါ်ဘက်မှာတော့အခုဒီမှာ hand bowling ကျောင်း HMK 3ယောက်လောက်ကလောက compound နဲ့မှာတကယ်ကိုနေရာကောင်းကြီးရရှိထားခဲ့တယ်ဆိုပေမဲ့တော့
snap lao do de kin niya ma kaung ya kaung le po pi yo lo sha lo ya de bi ba ka dip ka le draw yi tru tru ka wa li ba phit ni kin le ma di dip le ya ni be ac ni be tru sat pi yo lo sha kun ni ma ya ni yo ma de be tha ma mi yo pyo lo ya ba de so pyo me so shin le sai ke ye taw wet ji yo lo wa a pai ku wa da ba no draw li yo a sin pi ni position ya ho ba de so ec ni de phi phi no tu tap pho lo ni bi sapiera apo ba ko ba pyan le bi shwe bu da lou di gain ne ma ro aku chou dinos messi ye ni ne so le hmk ro akon lo a thoro di ba compound ni ya ni ma set la bi lou sha kwin ya ni ke de lo thoe di the le ni ma lan lan bi 6 chi di gain ma nate lou lo sa bi yo tat la ke bi ichi ro ic wire set bi shi ni gain ma ni ya ni ba pyo ro ma shi de ichi lou di ma hmk la bi yo chi ni gain ni ya ba ta kha ba nate lou ne ma lan bi 2 bi yo not pay da ke de lo auk ka ni ba chou li lwet ni gain ni ya li ma taw sha lo lai bi yo pye cha pay ni ke de lo chou boli maxi yo shi ni gain ni ya le ba chou nate lou lo lan bi pye the pay da ke de me ကိုဝီတက်ထင်ရတဲ့နေလောင်ဝင်သွားခဲ့လားအော်ကျွန်တော်လွဲသွားတယ်လွဲသွားပြီဗျပြီးတော့ပိုလီမက်ဆီအိုးကိုဝီတက်တဲ့တိတ်ကျလာပါနေခဲ့တဲ့အင်ချီဝါဒနေဒီမှာပိုလီမနောက်ပေးတာကဲဆိုလို့ဒီမှာထပ်ပြီးနောက်တစ်လိုက်လာခဲ့တဲ့မီရာကယ်နေလောင်ဝါစာကျောင်းဟန်တာဘာဖြောက်ချပေးတာကြီးတယ်ပဲဒီမှာတော့ကျွန်တော်ခုဆိုဒိုင်နိုစ်တွေအိမ်ထဲလေးမှာယာလာခဲ့တဲ့ဆိုရင်နေရာတွေပျော်စရာမကောင်းနေကြတော့ဗျဒီကတစ်ဖက်တစ်ချက်မှာဆိုရင် snap တွေတို့ဒီဘက်အကျောင်း dip ကတွေပဲပြန်လဲပြီးတော့ထိမ့်မိနေကဲဒီမှာ bg တွေဒီ command တွေထွက်လာမဲ့နေရာကြီးကို snap ဘက်ကနေ ac တွေပဲငုတ်ထုတ်ထိုင်ပြီးတော့ကြည်ပြီးတော့ပါပြန်ပြီး main quest ရရမယ် snap side miko ပြီးတော့ go melo ရဲငယ်အကုန်လုံးကနေရာ position တွေရတော့ဒီဘက်ချမ်းနေမဲ့ပြန်လဲပြီးထိမ့်မိနေကဲဒီမှာကျွန်တော် bg နဲ့ဆိုရင်တို့ command တွေကနေပြန်ထွက်လို့ရပါမလားဒီတစ်ခုတော့တို့တို့ကတော့အနေငယ်စိုးရင်ကြာရှိရပါတော့cycle อ่ะရှင်းပြောရင်ကြောင့်ဒီလမ်းမကြီးဘက်ကိုရောက်နေတယ်ပေါ့เนาะဆိုတော့ဒီလမ်းမကြီးတဲ့အကုန်လုံးပြေးဆုလာမှာတော့ရမနေတာတစ်ခုကနေပြီးတော့အဲစိတ်မရှိတဲ့အတင်းတင်းရတော့ဒီဘက်မှာ chicken နဲ့ဘက်ကိုလွဲမယ်လို့ကျွန်တော်ထင်တယ်ဗျဟုတ်ပါတယ်ပြောရရင်တော့ lower snap back ကတကယ်စိတ်ရှိရှိတယ် crappy pick down တွေပါမလုပ်သေးဘူးဒီကနေမှလမ်းလမ်းပြီးတော့သူ prefer level 1နေရေဒီဘက်ကတော့ car line နဲ့ပတ်ပြီးတော့ကျွန်တော် bait နေကြတယ်အခု icy တက over 8နေကြတာကိုစောက်နေကြတယ်မပြောတာပြောတာ car နဲ့လာ bait နေ bait တဲ့လူကိုဖတ်မလို့ဘူး lower ဒီဘက်ကတိုးတာပဲပြေးတိုးတာပဲလူတွေပဲအဓိကချိလာကြတယ်ပဲအခု snap တွေဘက်ကတရားပြီးတော့ပစ်ချနေကြတယ် lower အချီပြောက်ပဲကြက်နေကြတယ်ဒီချီတက်လာပြီးလှရှားဖို့ပဲကြဲရနေကဲတယ်မစီဆိုင်တဲ့မှာတောက်လျှောက်ပတ်ပြေးနေကဲတယ်မှာဒီဇုံရဲ့ဆက်လေးပါပဲသူလှရှားနေကဲတယ်မှာပဲကွက်တီဝဲတာဒီမိတ်တွေမိုးလို့နေဒီမှာအီချီအောက်လေးမှာလောပရောမီယိုပါကာဗာယူနေခဲ့ရတဲ့ချိန်ဒါတစ်ခုမှာပဲလှပနေကဲတဲ့ကျွန်တော်ဒီမှာနေကလုံးမဖြစ်တော့မှာဗျနေကလုံးကတော့တခါတည်းပဲဆုံးသက်ပေးလာကဲနေပဲ snap တွေဒီမှာတော့ကျွန်တော် bg ရောပါဆုံးသက်ပြီးွားပြီးရောပါ winner winner chicken dinner တော့4 kills ကျွန်တော် bg kills နဲ့ပဲအတူတူပါနော် chicken dinner စားသွားခဲ့ပြီလို့ပဲပြောရပါမယ်ဟုတ်ပါတယ်ဗျဟုတ်ကဲ့ဟိုကနောက်ဆုံးတင်းကိုပြန်ပြောလို့ ticket တင်တော့ direct စားပါဘောနော်ဆိုတော့ဒီကဲစိတ်ရှိရဲပြင်သူအနေနဲ့လောကဘယ်ဘယ်တွေမှဝင်မချွာရဲပဲလဲအေးသေးလေးပဲပြန်ပြီးတော့ကြည်ပေးနေခင်တယ်ဖြင်းပြောလို့ရှင်ဒီဘယ်တွေတခုလို့ပါ snap e-sport ရဲ့ position ကပြောမယ်ဆိုတော့ safe sock ကွာခင်နေမှာသူ့ကိုမြေုံသူ့ဒီ screen မှာတော့တိတ်ပြီးတော့မတွေ့ရဘူးဘောနော်ဆိုသူနဲ့ဘယ်တွေဆိုင်နေအသိနေဆိုတော့တိတ်မတွေ့ရဘူးဆိုတော့ screen မှာတိတ်မတွေ့ရဘူးဆိုတော့တကယ်ကို safe sock တာဘယ်လောက်ဒီ safe နေခဲ့စေဆိုတော့ဆိုတော့သူတို့ဒီခါရင်းနဲ့ပဲနောက်ဘီဂျီတွေရှိတဲ့ဘက်ကိုပါသူနေတယ်ပြီးတော့ cycle ဒါပြောမယ်ဆိုလေဒါလည်း technique တစ်ခုပဲပေါ့နော်